အားလုံးပဲမင်္ဂလာပါ ReactNative101 သင်ခန်းစာအနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့ကဗာပြီးသွားပြီလဲဆိုရင် upload လုပ်ဖို့ခလုတ်တွေပါတယ်အကုန်လုံးထည့်ပြီးသွားပြီเนาะ tab ပုံလေးပါတယ်လဲရွေးပြီးသွားပြီ tab ပုံလဲရပြီပေါ့အခုနောက်တစ်ခုကဘာလုပ်ကြမလဲကျွန်တော်ဒီတော့မှာ submit လုပ်ဖို့ခလုတ်ထည့်ပဲပေါ့เนาะ upload တင်ဖို့ခလုတ်ထည့် upload တင်ဖို့ခလုတ်ကဘယ်နားလေးမှာထည့်မလဲဆိုရင်ဒီ post container ထဲမှာပဲထည့်ရပါတော့เนาะ scroll view ရဲ့အတွင်းထဲမှာထည့်ခြင်းလားအပြင်မှာထည့်ခြင်းလားကိုကြိုက်တယ်လို့ကိုရွေးလို့ရတယ်scroll view အပြင်မှာထည့်ခြင်းလည်းရတယ်အတွင်းမှာထည့်ခြင်းလည်းရတယ်ကျွန်တော် scroll view ရဲ့လက်ရှိမှာဆိုအပြင်မှာပဲလမ်းထည့်လိုက်မှာပေါ့နော်အပြင်မှာလမ်းထည့်လိုက်မယ်ဘာဖြစ်သွားလဲဆိုတော့သူကဓာတ်ပုံတွေပါတယ်နဲ့ဓာတ်ပုံတွေပါတယ် scroll size ရှည်ရေးသွားပြီဆိုလဲဒီ submit ခလုတ်ကအောင်နာလေးမှာပဲကြံခဲ့မှာပေါ့နော်ဒီအလဲကောင်တက်ထားခြင်းလည်းရတယ်ဒီညာဘက်မှာထားခြင်းလည်းရတယ်ဘယ်နားမှာထားရတယ်ကျွန်တော်ကတော့အလဲကောင်တက်မှာပဲထားလိုက်မယ် Facebook လိုပုံစံမျိုးဆိုသူကညာဘက်လေးမှာထားတာဒါမှမဟုတ်ဒီဘယ်ဘက်တောင်အပေါ်နားလေးမှာထားတာပေါ့နော်ကြိုက်တဲ့နေရာမှာထားလို့ရတယ်ကျွန်တော်ဒီအောက်အလဲကောင်တက်မှာပဲထားလိုက်မယ်အဲ့တော့က scroll view အောက်မှာခလုတ်တစ်ခုထည့်ဖို့ခလုတ်ကိုဘာသုံးမလဲအရင်တော့ကသုံးရတာ touchable opacity TouchableNativeFeedback touchable opacity ကိုသုံးခဲ့တာပေါ့နော်သူကကျတော့အထဲမှာရှိတဲ့စာတွေကိုဘာဖြစ်သွားလဲဆိုတော့အထဲမှာရှိတဲ့ content တွေကိုခလုတ်ဖြစ်ပြောင်းလိုက်တာဓာတ်ပုံဆိုလဲခလုတ်ဖြစ်ပြောင်းလိုက်တယ်ဘာပဲဖြစ်ဖြစ်စာဆိုလဲခလုတ်ဖြစ်ပြောင်းလိုက်တယ်ရှင်းသမျှကုန်ခလုတ်ဖြစ်ပြောင်းလိုက်တာအခုကျွန်တော်တို့ကအဲ့လိုမဟုတ်တော့ဘယ်လိုမျိုးလဲဆိုတော့ material design ပုံစံမျိုးသွားမယ်ဘယ်လိုမျိုးလဲဆိုတော့ touchable with feedback နဲ့သွားမယ် touchable with native feedbackကျွန်တော်အဲ့ဒါလေးတစ်ချက်ပြမယ် touchable with TouchableNativeFeedback touchable without feedback မဟုတ်ဘူး with NATI we native feedback touchable without feedback မလိုချင်ဘူး touchable with native feedback ပဲလိုချင်တာပေါ့နော် ReactNative touchable with native feedback ဒီကောင်မိုက်တယ်ဘယ်မှာရှိမလဲဆိုတော့ReactNative မှာပဲရှိပါတယ်ဟာTouchableNativeFeedback touchable native feedback okay touchable native feedback ဘာလဲဆိုတော့ခဏလေးပြမယ်နော် pressive ပဲသူကခလုတ်ပဲ touchable with touchable native feedback က pressive ပဲခလုတ်ပဲဘယ်လိုသုံးလဲတဲ့ကျွန်တော်ဒီမှာလာကြည့်မယ် touchable native feedback ဒီမှာ ReactNative ထဲကနေ touchable native feedback ကိုထည့်တယ် const ripple color set ripple color ripple overflow set ripple overflow I run a hash color ဒီမှာ blah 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 လာထည့်တယ် use state လာထည့်တယ်ပေါ့နော် touchable with သူကခလုံးနှိပ်လိုက်တာနဲ့ဘာလို့လုံးမလဲဒါလို့လုံးမဒါလို့လုံးမပြီးတော့ background ကပြောင်းသွားမယ်ပါတယ်ညာလေဒါကြီးကြည့်ရတာရှုပ်တယ်ကျွန်တော်တို့တစ်ခါလေးရေးပြပေးမယ်ဟုတ်ပြီနော်အဲ့တော့ touchable with native feedback ကိုသုံးမယ်ဘယ်ထည့်ရလာမလဲဆိုတော့ ReactNative ထဲကနေလာမှာ TouchableNativeFeedback touchable native feedback ခလုတ်ကဒီထဲမှာလာထည့်မှာပေါ့နော်အဲ့တော့ TouchableNativeFeedback touchable native feedback okay ဟုတ်ပါမှန်ပါဗျ touchable native feedback အဖွင့်ရှိတယ်အပိတ်ရှိတယ်ပြီးတော့ဒီထဲမှာတစ်ခုထည့်မယ်ပေါ့နော်ထုံးစံတိုင်းပဲ view ပေါ့ view တစ်ခုထည့်မယ်ဒီ view အတွင်းထဲမှာ text ထည့်မယ်ဒီ text ကို text ကကြတော့ post ပေါ့ post ဆိုတဲ့စာလေးနဲ့ save ကြည့်လိုက်မယ်ဒီမှာအောက်မှာ post ဆိုတဲ့ခလုတ်လေးလာပေါ်တယ်ပေါ့နော်ဒီမှာခလုတ်လေးနှိပ်လို့ရတယ်ဒီမှာခလုတ်လေးနှိပ်လို့ရတယ်လက်ရှိကနှိပ်လို့ရတယ် okay နော်ဟုတ်ပြီအဲ့တော့အရင်ဆုံးဒီ view ကို style ပေးမယ် style ညီမျှခြင်း styles.btn pattern ပေါ့နော် btn ဆိုတော့နောက်တစ်ခုကသူ့ရဲ့ color width height တစ်ခုပေးရမယ် padding အရင်ပေးမယ် padding vertical ကို10ပေးပြီးတော့ padding horizontal ကို20ပေးမယ်ကျွန်တော်စာရီအကုန်လုံးကိုဘယ်တော့မှဆို10 20ဒါမျိုးပေးတယ်အထက်အောက်ကို10ပဲကွာတယ်အောက်ကို20ကွာတယ်ဒါမျိုးပေးမှာပေါ့နော် okay ပြီးတော့သူကဒီလိုမျိုးလေးလာပြမယ်ဒီလိုမျိုးလေးဒီမှာကြည့်ဘာဖြစ်သွားလဲဆိုတော့ခလုတ်ကနှိပ်လိုက်ရင်သူကဒီခလုတ်တွေလို့မဟုတ်ဘူးပြီးတော့ရင်ကျွန်တော်ဒီဘက်ကဒီခလုတ်တွေလို့မဟုတ်ဘူးဒီကောင်းတွေလို့မဟုတ်ဘူးဒီမှာကြည့်ဒီကောင်းခလုတ်ဒီကောင်းတွေကခလုတ်ပဲဒီမှာနှိပ်လိုက်ရင်သူကအလင်းမှိန်သွားတာပဲရှိတာဟုတ်တယ်နော်ဒီခလုတ်နှိပ်လိုက်ရင်မှိန်သွားတယ်ဒါပဲကျွန်တော်ဒီခလုတ်ကအဲ့လိုမဟုတ်ဘူးဒီမှာဆိုလဲခလုတ်ကနှိပ်လိုက်ရင်မှိန်သွားတယ်ဒါလို့မဟုတ်ဘူးသူကခလုတ်ကနှိပ်လိုက်တာ ਨੇ တွေ့လားနှိပ်လိုက်တဲ့နေရာကနေဘေးကိုအယောင်လေးပြေးသွားတာ
ဟုတ်ပြီနော်လောလောဆယ်ဒီတိုင်းလေးထားလိုက်အောင်ပြီးတော့ margin ထပ်ကန်အောင်ဘာလို့လဲဆိုတော့ဓာတ်ပုံကကျလာရင်စာရှည်လာရင်ဒီကောင်ကတိုင်ပတ်အောင်မှာအဲ့တော့ margin ကို vertical ထားမယ် margin vertical ကို20လောက်ထားလိုက်မယ် okay အားဆိုဒီမှာရပြီခလုတ်လေးရပြီ okay nice ပြီးတော့သူ့ background color ပေးမယ် background color ကိုပါပေးမလဲဆိုတော့light blue ပေးမယ်ပေါ့နော်okay light blue ပေးမယ် light blue ပြီးသွားရင် border radius ကို5လောက်ပေးလိုက် okay nice ဒီမှာခလုတ်ရပြီပေါ့နော်ခလုတ်လေးရပြီတိတ်တော့မလာတော့မလာဘူးဒါပေမဲ့ဒီတိုင်းလေးထားလိုက်အောင်လောလောဆယ် light blue ကမလာဘူးကျွန်တော်တခြားအရောင်သွားကြည့်အောင်ဘာရောင်ပေးရင်ကောင်းမလို့နည်းနည်းလေးဖြော့တာလေးပေးလိုက်မယ်တလောက်လောက်ပေးလိုက်မယ်โอเคဟုတ်ပြီနော် TouchableNativeFeedback ကပါလဲဆိုတော့ခလုတ်နှိပ်လိုက်ရင်နှိပ်လိုက်တဲ့ခလုတ်ကဒီလိုရောင်ရေးလေးသွားတာဒါ TouchableNativeFeedback ဟုတ်ပြီနော်ဟုတ်ပြီ TouchableNativeFeedback မှာသူကထပ်ရှိတာပါလဲဆိုတော့အရင်ထုံးစံတိုင်းပဲသူရဲ့ property တစ်ခုက onPress function ရှိမယ်ခလုတ်နှိပ်လိုက်ရင်ဘာဖြစ်မှာလဲခလုတ်နှိပ်လိုက်ရင်တစ်ခုခုဖြစ်မှာဗျာခလုတ်နှိပ်လိုက်ရင်ထုံးစံတိုင်းပဲဘာလုပ်ပေးမှာလဲ submit လုပ်ပေးမှာပေါ့နော် submit ဆိုတဲ့ function ကိုရပေးမယ်submit ဆိုတဲ့ function ကို run မယ်ပေါ့ submit ဆိုတဲ့ function တွေမှာမရေးရသေးဘူးကျွန်တော်ဒီမှာရေးလိုက်မယ် const submit မြာချင်း submit ဆိုတဲ့ function က function ဖြစ်ပါတယ် async function တွေပါခဏထားလိုက်အောင်နော်လောလောဆယ် console လောလောဆယ်ကျွန်တော်မရေးသေးဘူးဒီအပေါ် console.log တဲကတယောက်က console ကိုဒီထဲကိုပဲလာထည့်လိုက်မယ် okay ဒီခလုံးနှိပ်လိုက်တာနဲ့ဒီမှာပို့ဆိုတဲ့စာလေးလာပေါ့မယ် okay ရပြီဟုတ်ပြီနောက်တစ်ခုကဒီအရောင်ကိုကျွန်တော်စိတ်ကြိုက်ပြောင်းလို့ရတယ်ဒီ background ကလာအရောင်ပြေးသွားတဲ့အရောင်ကျွန်တော်စိတ်ကြိုက်ပြောင်းလို့ရတယ်အဲ့အရောင်ပြောင်းကြအောင်အဲ့ဒါအရောင်ပြောင်းမှုကပါတယ်ဆိုတော့ background ဆိုတဲ့ function ကိုသုံးရတာဒီ onPress function ကတက်တက်နော် onPress ဆိုတဲ့ function တက်တက်နောက်တစ်ခုက background ဆိုတဲ့ property ကိုသုံးပါ background နဲ့တော့ background ညှိမြခြင်း background ညှိမြခြင်းပါလဲဆိုတော့ तू ကရေးတဲ့ပုံစံကဒီမှာကြည့်အောင်ရေးတဲ့ပုံစံကTouchableNativeFeedback.rebel rebel color rebel overflow rebel color rebel overflow ဒါပဲ touchable သူက background ဆိုတဲ့အထက်မှာ function တစ်ခုရှိတာဒီလိုမျိုးပေါ့ javascript function တစ်ခုရှိတာဘာ function လဲဆိုတော့TouchableNativeFeedback touchable TouchableNativeFeedback ဆိုတဲ့ function rebel ဆိုတဲ့ function ရှိတာဒီ function ထဲမှာသူက property နှစ်ခုရှိတယ်ဘာ property နှစ်ခုလဲဆိုတော့တစ်ခုကအရောင်နောက်တစ်ခုက true false အရောင်ကိုအရင်ရေးပြပေးမယ်အရောင်ကကျွန်တော် red လို့ရေးလိုက်မယ်နောက်တစ်ခုက true false ကကျွန်တော် true လို့ရေးလိုက်မယ်ပြီးတော့ကျွန်တော် save လိုက်မယ် save ပြီးတော့ကျွန်တော်ဒီမှာသွားကြည့်မယ်ကျွန်တော်ဒါနှိပ်လိုက်မယ်တွေ့လားဘာဖြစ်သွားလဲဒီမြင်မှာရှိတဲ့ red ဆိုတဲ့ကောင်ကခလုတ်နှိပ်လိုက်ရင်ပြေးသွားတဲ့အရောင်ဖြစ်ပြီးတော့ဒီနောက်က true ကကျတော့နှိပ်လိုက်တဲ့နေရာနဲ့ set wine ပုံစံအောင်မှာ overflow အနေနဲ့လာပို့ပြီးတာ overflow ဆိုတာရှိသမျှဒီခလုတ်ကိုသူပေးထားတဲ့ width တွေ height တွေကိုကျော်လွန်သွားမှာလို့ပြောတာဟုတ်ပြီနော်ဒီလက်ရှိနေတဲ့ width တွေ height တွေဒီမှာ4000ပုံလေးရှိမယ်ဒီထက်ကိုကျော်သွားတာ overflow လို့ခေါ်တာ overflow ဖြစ်သွားမှာဒီလိုမျိုးအဲ့ overflow မဖြစ်ချင်ဘူးဆိုရင်ဘာဖြစ်လဲဒီခလုတ်နှိပ်လိုက်ရင်ပြေးသွားတဲ့အရောင်ကဒီနေရာမှာရေးရတယ် red ဆိုတဲ့နေရာမှာရေးရတယ် overflow မဖြစ်ချင်ဘူးဆိုဒီနောက်က true နေရာမှာ FPLS false လို့ရေးပြီး save ပေးရတယ်ပြီးတော့ကျွန်တော်ဒါလေးကိုနှိပ်လိုက်တာနဲ့ဒီမှာခလုတ်လေးဖြစ်ပါတယ် okay နော် okay ဒီကောင်မျိုးကဘယ်နေရာမှာသုံးလို့ကောင်းလဲဆိုတော့ဒီ background screen ကြီးနေရာမှာခလုတ်တွေရှောင်းနှိပ်တဲ့နေရာသုံးတာမျိုးပဲဖြစ်ဖြစ်တခြားဒီဗာလဲ tab bar မှာသုံးတာပဲဖြစ်ဖြစ် bottom tab top tab အဲ့လိုမျိုး tab တွေမှာသုံးတာပဲဖြစ်ဖြစ်အဲ့လိုမျိုးနေရာမှာသုံးတယ်ပေါ့ဒီလိုမျိုးခလုတ်ကဟုတ်ပြီနော်ဒီလိုမျိုးတိတက်တော့ဒီလိုမျိုးနေရာမှာတော့မသုံးဒါပေမဲ့ကျွန်တော်သိအောင်တခါလေးလုပ်ပြပေးလိုက်တာဒီခလုတ်ကဘာလို့ခေါ်လဲဆိုတော့ဒီလိုမျိုးရောင်ပြေးလေးပြေးသွားတဲ့ခလုတ်က TouchableNativeFeedback လို့ခေါ်တယ်ဒီလိုမျိုးကျွန်တော်ဒီကောင်သိမ်းမလောက်ကျွန်တော်ဒါကို design ပြောင်းလိုက်မယ် dark mode ကိုပြောင်းလိုက်မယ် dark mode ကိုပြောင်းလိုက်ရင်သူကဘာရောင်ဖြစ်သွားမလဲဆိုရင် #2b2b2b လို့ပြောင်းလိုက်မယ်အမဲရောင်ဖြစ်သွားမယ်ဒီကောင်ကို
0.0002p ထက်4 bit လို့ပြောင်းလိုက်မယ်အတွင်းထဲကစာကိုအဖြူရောင်နဲ့ပြောင်းလိုက်မယ်2p ရမလာဘူးဆိုလဲ0f တော်မဲသွားမှာပေါ့နော်โอเคရပြီကိစ္စမရှိဘူးဒီတွင်းထဲကစာကိုကျွန်တော်ထည့်မယ် style ညာချင်း color ကိုဒီကောင်ကဘာရောင်သုံးလဲဆိုတော့ HEEE လောက်သုံးဒီမှာလဲ0မသုံးသူကဘာသုံးလဲဆိုတော့1တော့မှသိမလား2b ပဲသုံးတာများပါတယ် background ဒီကောင်ရတော့နည်းနည်းလေးထပ်ပြီးအရောင်ဖြော့ပေးရမယ်ပေါ့နော်အရောင်ကို 4f လောက်ဖြော့လိုက်မယ်4f ဆိုတော့ 2b ကတားများသွားပြီโอเคเนาะရပြီဒါခလုတ်ကပြီးတော့ဒီလိုမျိုးကြတော့ခလုတ်ကဒီလိုအဝိုင်း border radius ပိုင်းလုံးဝမလာတော့ဘူးသူကဘာလုပ်ပေးရလဲဆိုတော့ border radius ဆိုဘာလို့ဒီကောင်သွားပြီးပြောင်းနေရလဲဒီအောက်ကကောင်ပြောင်းရမှာလေ 1b လေးတယ်လို့အဲကြောင့်မပြောင်းပါအောင်ပဲအခုမှတမရတာဒီအောင်မျိုးကြ border radius ကပါလို့လုံးဝမလာဘူးမပါမလာတာခလုတ်ကသူကဒီလိုမျိုးကြတောင်းကြပုံစံမျိုးဖြစ်သွားတာပေါ့ဒါမျိုးကဒီလိုမျိုးမှလာဟုတ်ပြီနော်โอเคအခုဒါဆိုရင်ကျွန်တော်တစ်ပုံယူကြည့်လိုက်မယ်ဓာတ်ပုံကဒါကောင်းမလေးပုံမဟုတ်ပါဘူးကျွန်တော်ပုံစာကျက်တဲ့လောက်ရေးဒီမှာပို့ဆိုတဲ့ခလုတ်ကရှိနေအောင်ပါပဲတွေ့လားစာကျက်တဲ့လောက်ရေးဒီဓာတ်ပုံကအောက်ရောက်သွားမယ်ဓာတ်ပုံရေးတဲ့စာအောက်ရောက်သွားမယ်ဒီကောင်ကအပေါ်ရောက်သွားမယ်ဒါပဲဒီကောင်တွေကအပေါ်ရောက်သွားမယ်ဒီကောင်အောက်ရောက်သွားမယ်ဒါပေမဲ့ပို့ဆိုတဲ့ခလုတ်ကတော့ဒီနားမှာရှိနေအောင်ပါပဲဟုတ်ပြီနော်ဒီခလုတ်လေးနှိပ်လိုက်ပြီဆိုတာနဲ့ရေးထားတဲ့စာတွေကောင်တော့ဒီမှာလာပေါ်ပေးသွားမယ်ဒါပါပဲတီနှိပ်လိုက်ပြီဆိုတာနဲ့ရေးတဲ့စာတွေဒီမှာလာပေါ်ပေးမယ်โอเคနော်ရမလားဒါဆိုရင်ဒီမိတ်တင်လိုက်တာ TouchableNativeFeedback ခလုတ်လေးကိုဒီလိုမျိုးလေးထည့်တဲ့ဒီဇိုင်းတင်ပေးလိုက်တာ